ဟိုးရှေးရှေးတုန်းကရွှေရောင်ဝင်းပတဲ့စီဒီပထိုးတွေနဲ့ပြည့်နှက်နေတဲ့တိဝိတိုင်းပြည်ကြီးမှာတနာကျင်နာတတ်တဲ့ဝေတန္တရမင်းသားဟာဖွားမြင်တော်မူပါတယ်မင်းသားဟာမွေးဖွားလာကလေးကမိုးလေဝသကိုအစိုးရတဲ့ပစ္စယအစင်းဖြူတော်ကိုပိုင်ဆိုင်ခဲ့သူဖြစ်ပြီးပေးကမ်းစွန့်ကြဲခြင်းဒါနမှာအနှိုင်းမဲ့တဲ့စိတ်နှလုံးရှိသူဖြစ်ပါတယ်မင်းသားအတွက်တော့ရွှေငွေဥစာဆိုတာခဏတာဖြတ်တန်းသွားတဲ့တိမ်တိုက်တွေလိုပါပဲဒါနကုသိုလ်ကသာထာဝရတည်မဲမယ်လို့ယုံကြည်ပြီးအလူခံလာသမျှဘသူ့ကိုမှမဆိုလက်ပလာနဲ့ပြန်မလွတ်ခဲ့ပါဘူးသူ့ရဲ့နောက်ဆုံးရည်မှန်းချက်ကတော့တပ်ပြညူတာညံတော်ကိုရရှိဖို့ပဲဖြစ်ပါတယ်ဒါပေမဲ့ကံကြမ္မာရဲ့အလဲ့ပြောင်းကြောင်းအိမ်နီးချင်းကလင်ကရာဇတိုင်းပြည်မှာမိုးခေါင်ရေရှားဘေးနဲ့ကြုံတွေ့ရတဲ့အခါဝေတန္တရမင်းသားဟာမိမိတို့ရဲ့ယတနာဖြစ်တဲ့စင်ဖြူတော်ကိုမတွန့်မတိုးလှူဒန်းလိုက်ပါတယ်ဒါကိုတိဝိတိုင်းပြည်သားတွေကမကြည်မနှက်ဖြစ်ပြီးမင်းသားကိုတိုင်းပြည်ကနေနှုံထုတ်ဖို့တောင်းဆိုကြပါတော့တယ်ဒီလိုနဲ့မင်းသားဟာကျင်ရတော်မတ်ဒီဒေဝီသားတော်ဇာလီနဲ့သမီးတော်ကနာစိန်တို့ကိုခေါ်ဆောင်ပြီးနန်းစည်းစိန်တွေကိုစွန့်ခွာကဟီမဝန်တာတောတဲကဝင်ကပတောင်စီတို့ခရီးဆက်ခဲ့ရပါတယ်တောနတ်ထဲကတစ်ပင်အောက်မှာယတိယဟန်ပြုပြီးနေထိုင်နေစဉ်မှာပဲလောဘရမတ်ကြီးတဲ့ဇူစကာပုံနာကြီးရောက်ရှိလာပါတယ်မတ်ဒီဒေဝီတောထဲမှာတစ်တီးရှာသွားခိုက်မှာဇူစကာကသားတော်နဲ့သမီးတော်ကိုအလုတ်အကျွေးအဖြစ်တောင်းခံခဲ့ပါတယ်မင်းသားဟာရင်ထဲမှာပူဆွေးနေပေမဲ့လည်းပါရမီတော်အတွက်မိမိရဲ့ရင်သွေးတွေကိုတောင်လူဒန်းလိုက်တဲ့အခါမှာတော့ကဘာမြေကြီးဟာခုနှစ်ကြိမ်တိုင်တိုင်တုံဟီးသွားပြီးနတ်မြမာတွေကတောင်တာရုခေါ်ခဲ့ကြရပါတယ်နောက်ဆုံးစမ်းသက်ချက်အနေနဲ့တကြားမဲဟာပုံနာအသွင်နဲ့ဆင်းလာပြီးမတ်တီဒေဝီကိုပါအလူတောင်းခဲ့ပြန်ပါတယ်ဝေတန္တရမင်းသားဟာချစ်လာစွာသောဂျနီးကိုပါလှူဒန်းဖို့ဝန်မလေးခဲ့တာကြောင့်သူ့ရဲ့လော်ကီအစွဲစီအားလုံးကင်းစင်သွားပြီဆိုတာသက်သေပြနိုင်ခဲ့ပါတယ်တကြားမင်းဟာမင်းသားရဲ့ပြတ်သားတဲ့စိတ်ကိုသိမြင်သွားပြီးမိသားစုကိုပြန်လဲစုံစည်းစေခဲ့ပါတယ်နောက်ဆုံးမှာတော့ဝေတန္တရမင်းသားဟာတိဝိတိုင်းသူကိုပြန်လဲရောက်ရှိပြီးတိုင်းသူပြည်သားအားလုံးကိုဒါနတရားတွေနဲ့အေးချမ်းစေခဲ့ပါတော့တယ်ဟုတ်ကဲ့ပါအခုဗီဒီယိုကနေတင့်အတွက်ဘဟုတုတတစုံတရာရရှိနိုင်မယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ